ကျွန်တော်နိုင်ငံမှာဘလုံးမကောင်းဘူးဆိုတာခဏလူချင်းရင်ခဏကောင်းအောင်လုပ်ရင်ရတယ်။ဘာဖြစ်လို့ကျွန်တော်ဒီစကားပြောလဲဆိုတော့ကျွန်တော်နိုင်ငံကဘလုံးကစားခြင်းကိုအရင်နှစ်သက်တယ်။ဒါပေမဲ့စနစ်တကျကင်တွယ်ပြီးပြုတ်လုတဲ့စနစ်တွေစီမံချက်တွေလွဲမှားနေ။အဲ့ဒါကိုပြင်လိုက်ရင်ကောင်းမှာပဲ။အဲ့မဲ့လေကျွန်တော်မိုးလေးရနေမိုးချုပ်အိမ်မှာလှုပ်ဆရာရှိရာလှုပ်ပြီးကျွန်တော်ခွင်းထဲရောက်လာခုကျမကြီးလှုပ်တယ်လှုပ်ပြီးလို့ရှိရင်အချိုးပြည့်တဲ့အလုပ်တွေကျွန်တော်နှစ်ပေါင်း30ကျော်နဲ့ကျွန်တော်တပည့်တွေတော်တော်များများပါဒီပြည်မှာတတီလည်းအများကြီးကျွန်တော်လှုပ်ခဲ့တယ်တိုင်းဆိုရင်ဟိုရင်ဆိုရင်ဒီတက္ကသိုလ်တင်းဆိုတော့9နှစ်6နှစ်ရှိပြီကျွန်တော်လှုပ်ပြီးနေအခုမနစ်ကစပြီးကျွန်တော်မလှုပ်တော့ဘူးကျွန်တော်သားလွှဲလိုက်တယ်ကျွန်တော်ဟိုဘက်ဟိုရင်ကိုဒီပညာတက္ကသိုလ်သွားပြီးလှုပ်ပြီးကြတော့အာကစားအလုပ်ကကို့အလုပ်ပဲလေကာအာကစားအလုပ်ကကို့အလုပ်ဖြစ်တော့ဝိပုပြီးပြီးမနေ့ကခဏလောက်တရားလေးထိုင်လိုက်မယ်10မိနစ်15မိနစ်လောက်ပြီးတာနဲ့စားဖို့တောက်ဖို့ဟိုအိမ်မှာရှိတဲ့မိသားစုအတွက်စီမံပေးပြီးတာနဲ့ကွင်းထဲသွားတယ်ကွင်းထဲသွားပြီးတော့ကွင်းထဲမှာဟာလာကစားသမားတွေလာရင်လည်းကစားသမားတွေကိုဟိုသူတို့ကစားတာတွေကြည့်ပြောနေတာပြောသူကတော့လမ်းမှာပတ်ချောက်လိုက်ပြေးလိုက်လေ့ကျင့်ခန်းလုပ်လိုက်ဟလာကိုကျမ်းမာရေးအတွက်ကိုတင်ထားတဲ့ပညာနဲ့ကိုခန္ဓာကိုဆောင်းလျှောက်တဲ့အလုပ်ကိုကြံ့ခိုင်မှုရအောင်လမ်းလျှောက်ခြင်းနဲ့လေ့ကျင့်ခန်းလုပ်ခြင်းနဲ့လုပ်တယ်ပြီးတဲ့အခါကျတော့7နာရီ9နာရီလောက်မှကိုလုပ်ပြီးရင်တော့ပြန်လာတယ်ဒါပေမဲ့ကိုဇင်းညာတောင်ဖုန်းကြောင်းမှာအော်နေတူရခလေးတွေကိုတင်နဲ့တင်နှန်းဖွင့်ပေးထားတယ်ဈဉ္ညံတောင်မှာအဲ့ဒီဈဉ္ညံတောင်တွားတာများတယ်အဲ့ဒီမှာလေ့ကျင့်ရင်းနဲ့ခလေးတွေကိုဘောလုံးတင်ကြပေးတယ်အောက်မှာမြူသမီဗောလီဘောတယောက်ရှိတယ်နောက်ဆရာဘောလုံးတင်တဲ့ဆရာတယောက်ရှိတယ်ဘုန်းကြီးကတော့ကာရာတူတင်တယ်အားလုံးပေါင်းကျောင်းသား250လောက်ရှိတယ်အဲ့ဒါကိုဘုန်းကြီးကဝါသနာပါလို့အမြဲတမ်းသွားလုပ်ပြီးနေနှစ်နှစ်ရှိအဲအဲ့ဒီကိုသွားတာများအခုကခုမှသွားမလုပ်ဖဲနဲ့ဒီမှာကဒီမှာရှိတဲ့တက္ကသိုလ်ကျောင်းကိုအကူအညီပေးနေဒီကျောင်းပြီးသွားပြီဆိုဟိုပြန်ပြီးတော့မနေ့တိုင်းသွားတယ်သွားပြီးတော့ဟိုမှာခလေးတွေတင်ပြီးတယ်နောက်ပြီးတဲ့အခါကျတော့လူအပ်တာကိုဘောလုံးလူရင်ဘောလုံးရှာပြီးတယ်လူပေါင်း250လောက်ရှိတယ်ဆယ်တန်းထီအောင်အဲ့ခလေးတွေကမလုံမနေရဘုန်းကြီးကအကုန်လုံးအားကစားလုပ်ခိုင်းတယ်အဲ့လိုပြူထောင်ထားတဲ့ကလေးတွေကိုမနဲ့ဆိုရင်တွားတယ်9နာရီလောက်ဆိုပြန်လာ9နာရီလောက်ပြန်လာပြီးရင်အိမ်မှာဝေယဝိဆအလုပ်လုပ်အိမ်မှာကနောက်ဖေးမှာအိမ်သုံးအိမ်နေရတဲ့နေရာဆိုတော့တန်ရှင်းတို့ကတော့လူအပ်တာလိုက်လုပ်ကိုအိမ်မှာတန်ရှင်းစီလိုတာလုပ်အဲပြီးလို့ရှိရင်ဓမင်းစားပြီးခဏတစ်ဖြုန်နားပြီးရင်ဝတ်တဲ့ဝတ်တဲ့ပြီလို့ရှိရင်နားပြီး3နာရီလောက်ကြာတော့တခါဒီဘက်ကွင်းထဲသွားဒီဘက်ကွင်းထဲမှာဗိုလ်လီဘောကစားတာရှိမယ်လမ်းလျှောက်နေအုပ်လိုက်ပြီးကျမ်းမာရေးတွေလမ်းလျှောက်နေတဲ့ဟိုအမှုရမ်းနေရှိတယ်တချို့လည်းဟိုရဒါလုပ်ပြီးအနားယူနေတဲ့ခါကြတော့လာပြီးလမ်းလျှောက်ကြတာအုပ်လိုက်မနေ့ကောညနေရောရှိတယ်ကြောင်းပေါင်းစုံပြိုင်ပွဲဆိုရင်တော့တော်တော်များတာပေါ့အဲ့ဒီပြိုင်ပွဲတွေကလည်းပဲကြီးကြပ်ပြီးတော့ဒီအုပ်စုလိုက်ကော်မတီလေးတွေဖွဲ့ပြီးတော့အကုန်လုံးဒီထဲမှာပါဝင်ကြတယ်ဒါကတော့နေတူကလုပ်တဲ့အလုပ်ပေါ့
ညနေပဲကြာရင်တော့အိမ်ပြန်လာတဲ့တမီးလုပ်တဲ့လူကပညာရေးကလေးတွေကျူရှင်သွားတင်ပြီးတယ်အိမ်မှာလည်းကျူရှင်တင်တယ်အဲသူတို့လုပ်နေတဲ့အချိန်ကြာရင်တော့ကိုဖျားဝတ်တက်ပြီးတီဗီလေးပါလေးသတင်းလေးပါလေးနားထောင်တယ်ပြီးရင်တော့အိမ်ရောက်ဝင်တာပေါ့ဦးနေဝင်းကကျွန်တော်အဖေနဲ့ကအကြောင်းနေပဲတငယ်ချင်းဖြစ်တယ်အဲ့တော့ဦးနေဝင်းတို့ကလည်းဒီမှာငယ်စဉ်မှာအဖေနဲ့ကဘလုံးကစားပဲဒီအမတ်တကြောင်ရွေးစဉ်ပြီးပေါ့သူတို့ငယ်တုန်းကတော့အဲအဲ့လိုကနေစစ်တပ်ထဲရောက်သွားတော့အဖေလည်းစစ်တပ်ထဲပါသွားတယ်အဲဂျပန်ပြည်ဘက်ကိုထွက်မဲ့ချိန်မှာအဖေဟိုသူတို့ပြင်ဆင်တဲ့ချိန်မှာအာမင်းသားငယ်သေးတယ်မင်းပြန်တော့ဆိုပြီးအဲသူ့ကိုပြန်လွတ်လို့သူကပြန်လာသူပါပြီးစစ်တပ်ထဲဆက်ပါနေတယ်အဲ့ဒါနဲ့အဖေကတော့ပါမသွားဘူးသူတို့ကတော့ဒီရဲဘော်ဒီနဲ့ပါသွားတယ်အဲ့ဒါနဲ့အဖေနဲ့ကဝင်းပြူပြီးတော့နောက်ဆက်ပြတ်သွားတာပေါ့အဖေလည်းသူ့လိုသူ့လိုနောက်နိုင်ငံလွတ်လပ်ရပြီးတဲ့အချိန်ကြမှာပြန်ဆက်မိတဲ့အခါမှာဦးနေဝင်းနဲ့ပြန်ဆက်သွင်းမိဦးနေဝင်နိုင်ငံကိုအုပ်ချုပ်တဲ့အချိန်ကြတော့အဖေကိုသူ့ညီကြီးရဲ့ပြဿနာတွေပဲပြန်အဖေကိုခေါ်ခေါ်ပြီးတော့သူ့ညီကြီးကတိုင်နေအကိုပြောခိုင်းနေအဲဒီလူတွေနဲ့အဖေပြောမှရတာဆိုတော့အဖေကရမန်ရန်ကရမန်သွားတယ်သူ့ညီကြီးခေါ်လို့ရှိရင်အဲ့လိုခါလေးတွေရှိရင်တော့ဒီဦးနေဝင်လာမယ်ဆိုရင်အဖေကိုကြောင်းကြတယ်အဲထောင်လန်းရရလာပြောရင်အဖေကဘဲမှသွားလို့မရဘူးအဲဒီလူလေးတွေတော့ရှိတယ်ဒါနဲ့အဖေကဘာခွင့်ရမှာမလဲအဖေကအရန်ဟိုဥပဒေကိုလေးစားပြီးတော့လူချစ်လူခင်နဲ့ပေါ်တယ်ဒီအားကစားနဲ့ပတ်သက်လို့အဖေကပြည်မှာကြာကြီးလုပ်သွားတာဘောင်ဆင်းဘောလုံးသူပဲကမခတာလုပ်သွားတာခဏလေးတည်းအဲ့ဘောင်ဆင်းဘောလုံးအားကစားသမားတွေကူနေတယ်ရှိတယ်အဲတင်အောင်မူပန်စစ်ဤမောင်ကြီးသောဝင်ရေညော့ဒါကူပေါ့နော်ဝင်းမောင်လက်ကြီးမျိုးဝင်းညော့အဲဒါကဖိခင်မမောင်တင်တင်ဟန်ဇာတာတော့66ခုနှစ်မှာအသက်20အောက်ချကြတာပေါ့အဲ့ဒီရနေပြီးတော့တပြေးပြီးတပြေးပြီးနဲ့66ကနေစပြီးဒီမှာလေးစဉ်ကို69ကနေစက်တိုက်မြမလီရှင်17ယောက်ရွေးထားတဲ့အထဲမှာသူလည်းအပါဝင်ဖြစ်တယ်အဲဒီ17ယောက်ကလည်းအများရန်လေရွေးစဉ်ဖြစ်တဲ့အတွက်ကြောင့်သူဘောလုံးသမားတွေတစ်နှစ်နှစ်နှစ်ဆိုမဟုတ်ဘူးအများရန်လေရွေးစဉ်သူတို့ကလည်းကိုယ့်ကိုယ်ထိန်းနေကစားတဲ့နေရာမှာလည်းပဲကောင်းတယ်လို့အသင်းမှာကြားတော့လဲမြမလီရှင်အသင်းကိုဘောလုံးသမားတွေကကိုယ်ထိန်းသွားတယ်ဆရာတွေကတိတ်ပြီးစီကံနဲ့ပတ်သက်လို့ပြောစရာမလိုဘူးဘောလုံးသမားတွေကိုယ်တိုင်ကမြမအကုန်မူဆဲဖို့အတွက်ကိုယ့်အကူထိညာတယ်။ဒါကြောင့်မလို့လည်းပဲအသောစားခင်းနေအနေထိုင်ကောင်းနေဘလုံးကစားတဲ့ခါမှကြာတော့လေအည်ချင်းရှိတယ်။ဇွဲတတ္တိပြေဝတဲ့ဘလုံးသမားတွေဖြစ်တယ်။ဒီဆရာရှာပေါ်တက်ရင်ဟေးကောင်မင်းကြက်သေးလားဆိုပြောလိုက်ဒီကောင်လန့်သွားကြက်သေးဆိုတဲ့နာမည်ကိုမခံနိုင်ဘူး။သဲမကောင်းလို့တတ္တိမရှိလို့ဒီလိုနာရာလေးကိုမခံနိုင်လို့ဆရာရှာပေါ်မှာစိတ်ကူတာဖို့ခံမှုလုပ်တယ်ဆိုတဲ့သဘောကိုစောင့်အဲ့တော့မြမလေးရှင်ဖြစ်လာရင်မြမလေးရှင်ဘောလုံးသမားကြီးရဲ့စိတ်ဓာတ်ကအယံမာကျော်တယ်အခုလေးတွေတို့ဟန်ပြမနာဘူးနာခံမှောင်လဲပြေးတက်လဲမတွေ့ရနာသွားတယ်မြမလေးရှင်အသင်းနာသွားလို့အပြင်ထွက်လိုက်ရတယ်ဆိုတော့တော်တော်ချာချာပါပါဘာဖြစ်လို့လဲဆိုတော့ကြန့်ခိုင်မှုအပြည့်ကြန့်ခိုင်မှုအယံလုတ်တယ်တက်လုံးအယံကောင်းတယ်အခြေခံအစအများကြီးလိုအပ်တယ်။ကလေးတွေကစားတယ်လို့ဖြစ်တယ်။ဟုတ်လား။အခုခုနကကစားတက်ကလူကြောင်းသားတွေမြန်မာပေါ့နော်။
ခလီကစားသလိုဖြစ်ဘာဖြစ်လို့လဲဘလုံးမကြွန့်ကျင်ဘူးဘလုံးမထင်းကြဘူးဘလုံးဖမ်းပြီးတတ်လာမပြီးတာဘူးဖြစ်ရင်ဖြစ်တယ်လို့ကံပစ်လိုက်တယ်ခလီလိုပဲဘလုံးရှိတဲ့နေရာပြုံလိုက်နေတယ်ဒါရီကနီးစနစ်ဒီဟိုမတင်ကြနိုင်လို့ဒီခေတ်မှာတယောက်စားနှစ်ယောက်စားပေါ်ဖို့တော့မှရှားပါလာဘာဖြစ်လို့လဲဆိုတော့ကိုယ့်ကိုယ်ကိုမထင်းကြဘူးငါနိုင်ငံကူစားပြီးခြုံတဲ့ဂုံကိုယ့်ကိုယ်ထင်းရမှာမထင်းနိုင်နိုင်အဲ့ဒီကြာရှိသွားမှထိမ့်သိမ့်နိုင်တဲ့အတွက်ခဏခဏပေါ်နှောင်းလေးပြောက်ဖြစ်ဘယ်လိုသွားမလို့မြို့ထဲကအာရသာမြို့နယ်အာရသာမှုမြို့သမီးဂျွန်လေးနဲ့တွေ့ဆိုသွားမယ်သူကမှားထားလို့နောက်ကွင်းထဲမှာလည်းဘော်လုံးဝဲဒါနေကြတက်ကူလို့အဲ့ဒါကိုသွားပြီးအဲ့ဒီကိုရင်းကိုသွားမယ်ပြန်လာမှပဲစားဖို့တော့ဖို့လို့ပေါ့ဟုတ်လရင်ညုံက6လောက်နောက်ရိုးလေးကျိုးနေတယ်ဘောလုံးပြီးပွဲပြီးအောင်ကစားသွားတယ်တင်အောင်မိုးလက်တစ်ဖက်ကျိုးနေတယ်ပြီးအောင်ပွဲပြီးအောင်ကစားသွားတယ်တင်စိန်လက်တစ်ဖက်ကျိုးနေတယ်ပွဲပြီးအောင်ကစားသွားလက်ကြီးတန်းလန်းကြီးကြာတယ်ကျိုးနေတယ်ကစားသွားတယ်အဲ့လိုကစားသွားတဲ့ဘောလုံးသမားကြီးဟာတကယ်ခုန်ကြရပဲနိုင်ငံအခုကနည်းနည်းလေးဖြစ်တာနဲ့ stretcher ပေါ်တက်ဖို့ရေတောက်ဖို့တောင်မှရေငတ်ခံမခံနိုင်ဘူးဆိုရင်ဒီဘောလုံးပွဲမှာတကယ်အနိုင်လူပြီးကစားနေရတဲ့အချိန်မှာဒီရေတောက်ဖို့လို့အာတီတာရှိနေလို့ဆိုတာဒါမဟုတ်သေးဘူးရေတောက်ဖို့တတိယမရဘူးဘာဖြစ်လို့လဲစားလဲမစားဘူးဘောလုံးတကယ်ကစားကြည့်တကယ်ကစားကြည့်ပါရေတောက်ဖို့တတိယတော့မရတကယ်တမ်းကိုနေပြီအခုကနည်းနည်းလေးလွတ်တာနဲ့ရေရှိပြေးရတယ်ဒါတွေကမဟုတ်သေးဘူးနိုင်ငံတကာကနေပြီးတော့ရေတောက်ဖို့ခွင့်ပြုပေးထားပြီနဲ့ကိုယ်ခန္ဓာရံရှိအောင်ကျင့်တာဟုတ်တယ်မလားဒါအကျင့်ထားရမှာပဲအကျင့်မယ်ဒါခန္ဓာရင်ရှိရင်ဘာမှဒီပြဿနာမတက်ဘူးကျမရေးအတွက်ဆိုလဲတောက်ပါတုံတန်ယုံပေါ့အခုဘိုက်လေးအောင်တောက်လိုက်ရင်ဘုံလုံးမစားနိုင်တော့ဒါရီရစအကျင့်တရားတွေကျင့်ထားရမှာကိုခန္ဓာရင်ရှိအောင်ကျင့်ရမှာဆွဲချပေါ်တက်လိုက်ရတာဟုတ်ဂုံကြီးပဲဟုတ်လားကိုကိုသူများချသွားလို့လဲသွားရင်ဟန်ဆောင်ရတာပုံမှန်ဂုံယူပဲမချက်မကြောက်ဒါတွေကိုကျွန်တော်တို့ကအရင်လူတွေကိုပြကြင်တာဘိုးကြီးစောနီဆိုတာအရင်တက်ကြက်ကြီးဘိုးကမှာသူ့ကိုဆွဲရှာနဲ့ခေါ်သွားလမ်းတစ်ဝက်လဲကြခုံဆင်းပြေးတယ်ပြန်ပြီးကစားတယ်ဟိုအနာရီကအကြီးကြီးကျယ်ဖြစ်နေတော့ဟိုတင်းကအမ်ဘူလန့်စီကမဖြစ်ဘူးဆေးကန်းခေါ်သွားမှဆိုတင်သွားတာဒါပြင်းနဲ့သူစိတ်တက်ကမရဘူးကိုယ်နဲ့ကိုခုံဆင်းပြီးပြေးတယ်ပြန်ကစားတယ်အဲ့ဒီလိုစိတ်ဓာတ်မျိုးကြီးအရင်တော့ကလူကြီးရနော်ကစားခြင်းကိုလောက်ထိမမောတယ်အဲ့တော့ခဏကျွန်တော်တို့ပြင်ရမှာစိတ်ဓာတ်အရန်လိုအပ်တယ်နော်စီကံအရန်လိုအပ်တယ်ဘီယာတို့အရက်တို့ဒန့်စ်သွားတာတို့ကိုယ်နဲ့မပတ်သက်တာအခုဖုန်းကပါလာသေးတယ်ပို့ဆိုးတာပေါ့နော်ကိုနေဆဲနဲ့ရှစ်နှစ်ကြော်သွားပြီကိုနှစ်ထဲရောက်နေရန်ကုန်မှာနေတော့ဝယ်ထားတဲ့ခြံလေးဒီပါလေးဒီဈေးကောင်းလို့ရောင်းလိုက်ပြီးတော့ဒီမှာခြံလေးဝယ်ထားတယ်အဲ့ဒီခြံလေးဝယ်ထားတဲ့အပေါ်မှာတောင်မှဘာမှမလုပ်နိုင်ဘူးဟုတ်လားဒီဘလုံးထဲမှာယူပဲတဆိုင်မှမဒီလိုဖြစ်ရတာကအားကစားကနဲ့ပတ်သက်လို့ကိုတင်ပြီးမှဒီကလေးတွေကကျွမ်းကျင်ကြမယ်ဒီကလေးတွေကဝါသနာပါလာမယ်ဆိုရယ်စိတ်တက်နေတင်တာ